မင်္ဂလာပါ Digital Genius ကနေကြိုဆိုပါရစေ။ပြီးခဲ့တဲ့ဗီဒီယိုမှာ AI ဘယ်လိုအလုပ်လုပ်လဲဆိုတဲ့အခြေခံဗဟုသုတကိုမျှဝေပေးခဲ့ပါပြီ။အခုဒီဗီဒီယိုမှာတော့ Machine Learning ဆိုတာဘာလဲဆိုတဲ့အကြောင်းအရာကိုမျှဝေမှာဖြစ်ပါတယ်။ IT နည်းပညာတွေအင်တာနက်ကနေဝင်ငွေရှာနိုင်တဲ့နည်းလမ်းတွေ IT ပညာရှင်တွေနဲ့ interview တွေ cryptocurrency blockchain နည်းပညာတွေဉာဏ်ရည်ထက်မြက်စေတဲ့နည်းလမ်းတွေစတဲ့ခေတ်လူငယ်တိုင်းသိထားတဲ့ဗဟုသုတတွေကိုမျှဝေပေးနေတဲ့ Digital Geniusဒီလိုဘူးတတတွေကိုစိတ်ဝင်စားရဆိုရင် Digital Genius Channel ကို Subscribe လုပ်ထားပေးပါ Notification Bell ကို on ထားပေးပါ Machine Learning နဲ့ပတ်သက်ပြီးတော့ဒီနားလည်ဖို့အတွက်ကျွန်တော် Traditional Programming နဲ့နှိုင်းယှဉ်ကြအောင်ပုံမှန်ကွန်ပျူတာတွေမှာဒီ Traditional Programming မှာဆိုလို့ရှိရင်သူ့မှာ input အနေနဲ့ကျွန်တော်တို့ data တွေရှိတယ်ဒီ input data တွေကိုဒီ method တွေထည့်လိုက်တယ်ပေါ့ဒီ method ကကျွန်တော် programmer တွေရေးထားတဲ့ formula တွေပေါ့အဲ့ဒီ formula တွေဒီ method တွေထည့်လိုက်တဲ့အခါမှာ output အနေနဲ့ဒီ result ထွက်လာတယ်ဒါကပုံမှန် traditional programming ပေါ့ဒါပေမဲ့ဒီ machine learning မှာကျတော့အဲ့လိုမဟုတ်ဘူးသူက data တွေထည့်တယ်ပြီးလို့ရှိရင်ကျွန်တော်တို့ known data တွေပေါ့နော်အဲ့ဒီ data တွေနဲ့ answer ပေါ့ဒီ data မှာဆိုလို့ရှိရင်ကျွန်တော်တို့ကဘာအဖြေထွက်တယ်ဆိုတော့တိပိသားအဖြေတွေကိုထည့်လိုက်တဲ့အခါမှာဒီ rule ဆိုတဲ့ဒီ method ပေါ့နော် method ကို machine ကနေ process လုပ်ပြီးတော့မှဒီ method ကိုစဉ်းစားတာအဲ့တော့ traditional programming မှာတော့ကျတော့ method က programmer အားနေစဉ်းစားပေးရတယ်အဲ့ထဲမှာကျွန်တော်အစားထိုးလိုက်အောင်မယ်အဖြေချက်ချင်းတွေ့တယ်ဒါမှကျတော့ကျွန်တော်တို့က data နဲ့ရလဒ်နဲ့အဖြေနဲ့ပေးလိုက်တဲ့ဟာကို machine ကနေသူ process လုပ်ပေးသွားတာကောင်းပြီအဲ့ဒါဆိုရင်အဲ့ဒါကိုကျွန်တော် example နဲ့ကျွန်တော်ကြည့်အောင်အဲ့တော့ဒီ traditional programming မှာဆိုရင်ကျွန်တော် data အနေနဲ့1 2 3 4 5ဆိုတဲ့ data တွေရှိမယ်အဲ့ဒီ data တွေမှာဒါ method ဒါ programmer တွေကနေကျွန်တော်ရေးထားတဲ့ဒီ method ပေါ့နော်ဒီ rules တွေအဲ့ဒါက y = 2x ပေါ့1 2 3 4 5ကို 2x ထဲမှာကျွန်တော်အစားထိုးလိုက်တဲ့အခါမှာဒီဘက်မှာ2 4 6ဆိုတာထွက်လာတယ်အဲ့တော့ x ထဲမှာကျွန်တော်1အစားထိုးလိုက်တဲ့အခါမှာ y တန်ဖိုး2ထွက်တယ်နောက်က x တန်ဖိုး2အစားထိုးလိုက်တဲ့အခါမှာ2ဆဖြစ်ပြီးတော့မှ4ထွက်တယ်2 4 6 10စသဖြင့်ဒီလိုမျိုးဒါအဖြေတွေထွက်လာတယ်ဒါက traditional programming ပေါ့အဲ့တော့ဒီ machine learning မှာကျတော့ကျွန်တော်တို့ကဒီ1 2 3 4 5ဆိုတဲ့ data တွေပြီးလို့ရှိရင်1 2 3 4 5ဖြစ်တဲ့အချိန်မှာဒီဘက်က output အဖြေက2 4 6 10ဆိုတာထွက်တယ်ဒါဆိုလို့ရှိရင်သူ့ရဲ့ method ပေါ့နော်ဒီ formula ကဘာလဲဆိုတဲ့ဟာကိုဒီ machine learning ကနေဒါစဉ်းစားရတာ process လုပ်ရတာပေါ့နော်အဲ့တော့ဒီဟာကဒါ traditional programming နဲ့ဒီ machine learning နဲ့ကွာတဲ့ဟာပေါ့အဲ့တော့အဲ့ဒါကိုကျွန်တော်တို့ပထမဗီဒီယိုမှာပြောခဲ့တဲ့ example နဲ့ပြန်ပြီးတော့မှပြန်ယူပြီးတော့နှိုင်းယှဉ်မယ်ဆိုလို့ရှိရင်အဲ့ဒီမှာလည်းပဲကျွန်တော်တို့ဒီ input အနေနဲ့ဆိုရင်ကျွန်တော်စက်သားဟင်းတစ်ခုချက်မယ်ဆိုလို့ရှိရင် ingredient နဲ့စက်သားနဲ့ရှိမယ်အဲ့ဒါကိုဟင်းချက်နီ method မှာအစားထိုးလိုက်တဲ့အခါမှာ result စက်သားဟင်းတစ်ခွက်ထွက်လာတယ်အဲ့ဒီမှာကျွန်တော်9နဲ့6နဲ့အစားထိုးတယ်ဒီသူ့ method ကရှိပြီးသားအစားထိုးလိုက်တဲ့အခါမှာဒါ11ဆိုပြီးထွက်လာတယ်ဒါက traditional algorithm ပေါ့ normal algorithm machine learning မှာကျတော့ကျွန်တော်တို့ input ရှိမယ်ကျွန်တော် output ကျွန်တော်လိုချင်တဲ့ result အဲ့ဒီမှာ result ဆိုတဲ့ပေးလိုက်တဲ့အခါမှာ method ကသူကိုယ်တိုင် process လုပ်ရတာဒီဟာကဒါ machine learning လို့ခေါ်တယ်အဲ့တော့ဒီလိုရဖို့တော့သူကချက်ချင်းရလာတာမဟုတ်သူ့မှာ method ပေါင်းများစွာသူကမျိုးစုံ try ရတာပထမ method 1နဲ့သူ try နဲ့ result မရဘူးမှားတယ်ပေါ့နော်နောက်တစ်ခါ method 2နဲ့ try နဲ့ကျွန်တော်တို့ဒီကောက်မွန်နဲ့ဒီစက်သားဟင်းတစ်ခွက်ရမလားပေါ့နော်အဲ့တော့သူမျိုးစုံ try and error လုံးဝရနေမှာနောက်တစ်ခါသူကောက်မွန်နဲ့ဒီဟင်းလေးရလာတယ်ဒီ method ကိုတွတ်တွေ့ရပေါ့နော်ဒီဟာကဒါ machine learning ရဲ့သဘောတရားပေါ့အဲ့ဒါကိုပို့ပြီးမှရှင်းလင်းအောင်ကျွန်တော်တို့နောက်ထပ်ဥပမာနဲ့ကျွန်တော်ထပ်ပြကြည့်မယ်အဲ့တော့အဲ့ဒီမှာကျွန်တော်တို့က x တန်ဖိုး1 2 3 4 5ပေါ့အဲ့တော့ဒီမှာကျွန်တော် x တန်ဖိုး1 2 3 4 5ဖြစ်တဲ့အချိန်မှာ y တန်ဖိုးက3 5 7 9 11ဖြစ်တယ်ဒါဆိုရင်ကျွန်တော်တို့သူ့ရဲ့ formula ဘာလဲပေါ့ကျွန်တော်တို့လူသားတွေစဉ်းစားတဲ့ပုံစံတိုင်းကျွန်တော်တို့စဉ်းစားကြည့်အောင်အဲ့တော့ x တန်ဖိုး1ဖြစ်တဲ့အချိန်မှာ1တန်ဖိုးက3ဖြစ်တယ် x တန်ဖိုး2ဖြစ်တဲ့အချိန်မှာ1တန်ဖိုးက5ဖြစ်တယ် x တန်ဖိုး3ဖြစ်တဲ့အချိန်မှာ1တန်ဖိုး7ဖြစ်တယ်ဒါဆိုရင်ဒီကဘယ်လိုရတာလဲကျွန်တော်တို့စဉ်းစားကြည့်တဲ့အခါမှာတကယ်တော့ကျွန်တော်အုံနောက်ထဲမှာ try and error အမျိုးမျိုး try ကြည့်ရတာဟုတ်ပြီဒါဆိုရင် तू ကတစ်ကို2ဆပွားတာလားဟုတ်ပြီ2ဆပွားလိုက်ဆိုရင်2ရမှာဒါပေမဲ့3ဖြစ်နေတယ်နှစ်ကို2ဆပွားလိုက်လို့ရှိရင်4ရမှာဒါ5ဖြစ်နေတယ်ဒါဆိုရင်ဘာကွာနေလဲဟာအဲ့ဒါဆိုရင် तू က2ဆပွားတဲ့အောင်မှာ तू ကနည်းနည်းလေးပိုနေတယ်စသဖြင့်ပေါ့နော်အဲ့ဒါကိုကျွန်တော်မျိုးစုံ try ကြည့်ရတာအဲ့တော့ x တန်ဖိုး1ဖြစ်တဲ့အချိန်မှာ y တန်ဖိုး3ဖြစ်တယ် x တန်ဖိုး2ဖြစ်တဲ့အချိန်မှာ y တန်ဖိုး5ဖြစ်တယ်3မှာ7ဒါဆိုရင် formula ကဘာဖြစ်နိုင်လဲဆိုတော့ကျွန်တော်မျိုးစုံ try ကြည့်လိုက်တဲ့အခါမှာ तू 2ဆအောင်မှာတစ်ခုပိုနေဆိုတာပတ်တွေ့ရတယ်အဲ့ခါမှာကျွန်တော် y = 2x + 1ဆိုတာရလာတယ်ဒီဟာဒါကျွန်တော်လူသားတွေစဉ်းစားတဲ့ပုံစံ AI မှာဒီ machine learning မှာလည်းပဲသူကဒီ method ကိုသူကိုယ်တိုင်အဲ့လိုမျိုးစဉ်းစားတာသူကအဲ့လိုမျိုး try and error နဲ့သူကတစ်ခုချင်းစီသူ try ကြည့်ရတာပေါ့နော်အဲ့လို try ကြည့်ရနေသူကအနည်းဆက်ဆုံးတူတဲ့ဟာကိုရလာတာပေါ့ကောင်းပြီဒါဆိုရင်ဒီ method ကဘာဖြစ်လို့အရေးကြီးတာလဲဘာဖြစ်လို့ဒီဟာစဉ်းစားဖို့လိုတာလဲနော်အဲ့တော့ဒီမှာဘာဖြစ်လို့လိုလဲဆိုတော့ဆိုပါတော့ကျွန်တော်တို့ကဒါ known data x တန်ဖိုး1ဖြစ်တဲ့အချိန်မှာ
wine time က3ဖြစ်တယ် x time 5ဖြစ်တဲ့အချိန်မှာ wine time က11ဖြစ်တယ်ဒါက known data ဒါဆိုရင်ကျွန်တော် x time 90ဖြစ်တဲ့အချိန်မှာ wine time ဘယ်လောက်လဲဆိုရင်ကျွန်တော်မပြောနိုင်တော့ဒီက known data unknown data ကျွန်တော်တို့ကမသိတဲ့ condition မှာပါကျွန်တော်တို့ကအဖြေကိုကျွန်တော်သိချင်တာပေါ့အဲ့ဒီအတွက်ကျွန်တော်တို့ကပုံမှန်ဆိုအရင်တော့ဆိုလူပဲစဉ်းစားနေတာဒီဟာကိုကျွန်တော်တို့က machine အရင်တော့မစဉ်းစားနိုင်အခုကျွန်တော်က machine ကိုပဲကျွန်တော်စဉ်းစားခိုင်းလိုက်တယ် x time 5ဖြစ်တဲ့အချိန်မှာ11ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော် known data ကိုပဲကျွန်တော်ပေးလိုက်တယ်ဒီ formula သူ့အတူစဉ်းစားလို့ရတာဖြစ်တဲ့အတွက်ကျွန်တော် x time 99ဖြစ်တဲ့အချိန်မှာ y time ကိုဘယ်လောက်ပြန်မလဲဆိုတော့သူ့အတူဒါတစ်ချက်ပေးနိုင်လိုက်မယ်ဒါတွေက calculator တွေမှာမရဘူးပုံမှန် computer တွေမှာဆိုရင်ဒီ program သွင်းထားမှရမယ်ဒီလိုမျိုးစဉ်းစားနိုင်ကြမရှိဘူးခု artificial intelligence ဒီမှာတော့ machine learning မှာတော့အဲ့လိုမျိုးရတယ်အဲ့တော့အဲ့ဆိုရင်ကျွန်တော်တို့ကဒီ formula ရလာတဲ့အခါမှာကျွန်တော် x time ကို6ဖြစ်တဲ့အချိန်မှာ y time ကိုဘယ်လောက်ပြန်မလဲကျွန်တော်အစထိုးလိုက်ရအောင်အဲ့တော့ x time ကို6ဖြစ်တဲ့အချိန်မှာ12ကိုတစ်ပေါင်းတဲ့အခါမှာ y time က13ဆိုရင်ရမယ်နော်ဟုတ်ပြီအဲ့တော့ဒီဟာကိုကျွန်တော်တို့ကတကယ်လက်တွေ့စမ်းကြည့်အောင်ကျွန်တော်ဒီ program နဲ့ပေါ့နော်အဲ့ဒါမှဆိုလို့ရှိရင်ဒီဟာက machine learning algorithm program ရေးထားတယ်နော်ဒီ machine learning program လေးကတော့ဒီမှာတော်တော်လေးပဲမင်းဆိုတော့ဒါ program မှာမဟုတ်လည်းပဲ program နဲ့နားမလဲလဲပြဿနာမရှိဘူးကျွန်တော်ဒီမှာဒီအခြေခံဒီ x time ကို y time ကိုဒီဟာလေးကိုပြရအောင်သူနောက်ကွယ်မှာတော့ဒီ model တွေအတွက်ကတော့ဒီ library ထဲမှာတော့အများကြီးရေးထားလိုက်မယ်နော်ကျွန်တော်ဒီစောဟာကိုပြဖို့အတွက်ဒီမှာရေးရတဲ့ဟာလေးကတော့ဒါပဲအဲ့တော့ဒီမှာဆို x time က1 2 3 4 5နော် x time 1 2 3 4 5ဖြစ်တယ် y time က357အဲ့တော့ဒါကဘာလဲဆို x time 1ဖြစ်တဲ့အချိန်မှာ y time က3 x time 2ဖြစ်တဲ့အချိန်မှာ y time က5ဒါစောကဒီ data တွေကိုကျွန်တော်ထည့်လိုက်တာနော်အဲ့တော့ဒီမှာဆိုရင်ဒီတိုင်းပဲဒီတိုင်းကျွန်တော်တို့ထည့်လိုက်တာ input နဲ့ output နဲ့ဒါ known data တွေကိုကျွန်တော်တို့ကသူ့ကိုထည့်ပေးလိုက်တာ x time 1ဖြစ်တဲ့အချိန်မှာ y time က3ဖြစ်တယ်2ဖြစ်တဲ့အချိန်မှာ5ဖြစ်တယ်ဒါဆိုရင်ကျွန်တော်သိချင်တာကအဲ့ဆိုရင် x time 9ဖြစ်တဲ့အချိန်မှာဘယ်လောက်ဖြစ်မလဲဆိုတာသိချင်တယ်အရင်တော့ကျွန်တော် formula ပေးလိုက်တယ်သူကသူအစားထိုးမှာဒီဟာကျတော့ formula လည်းမပေးဘူးကျွန်တော်သိတာကဒီ9ခုပဲသိတာ x time 5ဖြစ်တဲ့အချိန်မှာ y time 11ဆိုတာသိတယ်အဲ့ဆို formula တော့သူစဉ်းစားအဲ့ဆိုကျွန်တော်ဒီ program ကိုကျွန်တော် run လိုက်မယ်ပေါ့အဲ့တော့ဒီ program run လိုက်တဲ့အခါမှာသူအဖြေသူချက်ချင်းမထွက်နိုင်ဘာလို့လဲသူ thinking လုပ်နေတာသူ process တွေအများကြီးလုပ်နေတာဒီမှာဆိုရင်သူအချိန်ပေါင်း100သူ try and error သူမျိုးစုံ try ရတာပထမမှာသူဒီမှာ loss တွေအများကြီးပဲနောက်ပိုင်းမှာသူ loss တွေထွေးနေသွားလဲပြီးတော့ x time 9ဖြစ်တဲ့အချိန်မှာ y time ဘယ်လောက်လဲဆိုတော့ y time 19ဆိုရင်သူဒီမှာပြပေးနိုင်တယ်ဘာဖြစ်လို့သူပြပေးနိုင်လဲဒီသူ့ရဲ့ formula ကိုသူကစဉ်းစားနိုင်လို့ကျွန်တော်ဒီမှာကျွန်တော်သူ့ကို formula မပေးဘူးဘာပဲပေးလဲဆိုတော့ကျွန်တော်ဒီ input နဲ့ output ပဲပေးလိုက်တာ input ပေးတယ် result ပေးလိုက်တယ်ဒါ known data ပေးလိုက်တဲ့အခါမှာ unknown data သူ့အတူစဉ်းစားပြီးပြောလိုက်ဒီမှာဆိုရင်9ကို2ဆပေါင်းလိုက်တဲ့အခါမှာ18ပေါ့နော်18ကို1ပေါင်းလိုက်တဲ့အခါ19ပေါ့ဒီမှာဆိုရင်သူက19.5ဆိုတာရလိုက်နော်အဲ့တော့အဲ့ဒီမှာလည်းပဲကျွန်တော်တို့ကတကယ်တော့ဒီတန်ဖိုးတွေဆိုတာလည်းပဲကျွန်တော်တို့က known data ကသူတကယ်တော့ကျွန်တော် probability နဲ့ခံမှန်းတာတကယ်အတိအကျမဟုတ်ဘူးဒီဘက်မှာတော့ဟုတ်တယ်11အထိမှာတော့ကျွန်တော်တို့က 2x + 1နဲ့ဟုတ်တယ်ဒါပေမဲ့ x time 9ဖြစ်တဲ့အချိန်မှာတော့ဒီတိုင်းဟုတ်ချင်မဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးဖြစ်နိုင်ခြေများတယ်ဒါကြောင့်မလို့ तू အဲ့ဒါကို19ကိုအတိအကျမပေးဘဲနဲ့ 19.5 ဆိုပြီးတော့မှ तू အဲ့ဒီဝင်တကယ်တော့ဒါတွေကကျွန်တော်တို့ကသင်္ချာမှာ probability သင်ခဲ့တဲ့လူတွေဆိုသိလိုက်မယ်ဒီဟာကဒါဒီ y = 2x + 1နောက်ပိုင်းမှာဒီတိုင်းအတိအကျလာချင်မှလာမှာဒီတိုင်းလာဖို့များတယ်ပေါ့နော်အဲ့ဒါကြောင့်ဒီမှာဆိုအဖြေက 90.5 ဆိုတဲ့အဖြေကို तू ကပြပေးတာကောင်းပြီအဲ့ဆိုရင်ဒီဟာတွေကဘာကြောင့်အရေးပါတာလဲကျွန်တော်ဆက်ကြည့်အောင်အဲ့တော့ဘာကြောင့်အရေးပါလဲဆိုတော့အဲ့တော့ဒီလိုမျိုးကဏ္ဍတွေကိုဒီလိုလုံနိုင်ခြင်းအပြင်ကျွန်တော် image တွေမှာလည်းပဲလုံနိုင်သွားတယ်ဆိုပါတော့ကျွန်တော် known data ဒီပုံကပထမကြောင်မတုံပေးလိုက်တယ်ဒီဟာကြောင်ဆိုပြီးသူပြောလိုက်တယ်နောက်ထပ်ကြောင်မတုံပေးတယ်ကြောင်ဒါလည်းကြောင်ဆိုပြီးအဲ့လိုမျိုးကြောင်ပုံမှာကျွန်တော်ပုံ100 200လောက်သူ့ကို landing လောက်ခိုင်းလိုက်မယ်အဲ့လို landing လောက်ခိုင်းလိုက်ပြီးတော့ကျွန်တော်တို့တစ်ခါမှမပေးရသေးတယ်နောက်ထပ်ကြောင်ပုံပေးလိုက်တဲ့အခါမှာဒါသူ့ဟာသူ process လုပ်တာတော့ဒီဟာကြောင်မလားဆိုပြီးသူကသိတယ်ကောင်းပြီအဲ့ဒါဘယ်နေရာမှာအရေးပါလဲဘယ်နေရာမှာအသုံးချလို့ရမှာလဲမင်းဆိုလို့စဉ်းစားပါလိမ့်မယ်ကောင်းပြီဘယ်နေရာမှာအသုံးချလို့ရမလဲဆိုတော့ကျွန်တော်ကြည့်အောင်အဲ့တော့ဆက်စကြောင်ပုံတွေပေးလိုက်တာနဲ့ဒီဟာကြောင်ဆိုတာသိသလိုမျိုးပဲဒါမှဆိုရင်ကျွန်တော်တို့ကဒီ radiologist တွေဒီဓာတ်မှန်တွေဖတ်တာပေါ့ဓာတ်မှန်ဖတ်တာလည်းပဲကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဒီတကယ်အင်မတန်တော်တယ်ဆိုတဲ့ဆိုပါစို့ကျွန်တော်တို့သင်္ချာပညာရှင်တွေစီးပွားရေးပညာရှင်တွေတောင်မှဒီဓာတ်မှန်ပုံကြည့်လိုက်တာလည်းမသိဘူးဘယ်သူတွေပဲသိမလဲဆိုတော့ဓာတ်မှန်အကြောင်းကိုအတိအကျ landing လုပ်ထားတဲ့ radiologist တွေသူတို့တွေကပဲဒီဟာကိုကောင်းကောင်းသိတယ်သူတို့နှစ်ပေါင်းများစွာဓာတ်မှန်ပေါင်းသူတို့ရာပေါင်းတာပေါင်းများစွာသူတို့ကဖတ်ခဲ့ရတယ်အဲ့ဒါတွေဖတ်လိုက်ပြီးတော့ဒီဓာတ်မှန်နဲ့ဘယ်နေရာမှာဘယ်လို image လေးပြလို့ရှင်ဘာဆိုတာသူတို့အများကြီး landing လုပ်ခဲ့ရတယ်အဲ့ဒီ landing လုပ်ခဲ့တဲ့ပုံမှာမူတည်ပြီးတော့မှတကယ်လုပ်ငန်းခွင်နဲ့ရောက်တဲ့အခါမှာသူတို့တစ်ခါမှမမြင်ဘူးတဲ့ဒီဓာတ်မှန်နေကြည့်လိုက်တဲ့အခါမှာဒီဟာဘာယောဂါဆိုတာကိုသူတို့ကဘ
blue ဟာပါဘယ်နေမှာအ YouTube နဲ့ဘာ non YouTube နဲ့စသဖြင့်အဲ့ဒါကိုသူကချက်ချင်းတန်းတည်အဲ့လိုမျိုးသိဖို့ဆိုတာသူကဓာတ်မှန်ပုံပေါင်းများစွာသူတို့အကြောင်းမှာအများကြီး landing လုပ်ခဲ့ရတာအဲ့လိုပဲကျွန်တော်ဒီ AI မှာလည်းပဲဒီစောစောအကြောင်းပုံတွေအများကြီး landing လုပ်နိုင်တယ်လို့မျိုးပဲဒီမှာဆိုပါစို့ကျွန်တော် bacteria ရှိတဲ့ပုံပေါင်းကျွန်တော်ရာခိုင်နှုန်းလောက်ကိုကျွန်တော်ဒီ AI ကို train လိုက်မယ်နော်အဲ့တော့ရာပေါင်း100 200လောက်ကိုဒီပုံတွေကျွန်တော်ဒါကတော့ bacteria ရှိတဲ့ဓာတ်မှန်တွေပါဆိုသူ train လိုက်မယ်အဲ့ဒါ train လိုက်ပြီးနောက်တော့ကျွန်တော်ဘာမှမသိတဲ့နောက်တစ်ခါ unknown data ဒီဟာပြလိုက်တဲ့အခါမှာသူကသူ process လုပ်ပြီးတော့မှဒီဟာဘာယောဂါပါဆိုပြီးတော့သူက bacteria ရှိလားမရှိလားဆိုတော့သူက define လုပ်ပေးနိုင်လိမ့်မယ်အဲ့တော့ဒီလိုမျိုးစောစောကျွန်တော်ပြောသလိုဒီ AI တွေကိုဒီလိုမျိုးဖတ်နိုင်ခြင်းအပြင်ပထမကဏ္ဍတွေကိုဖတ်နိုင်တယ်ကဏ္ဍတွေဖတ်နိုင်ခြင်းကကျွန်တော်တခြားပုံတွေလည်းဖတ်နိုင်တော့အဲ့ဒါပုံတွေဖတ်နိုင်ခြင်းကကျွန်တော်တကယ် real life problem တွေကိုပါဒီ AI ကနေ solve လုပ်ပေးသွားနိုင်တယ်နော်အဲ့တော့ medical industry မှာတွေမဟုတ်ဘူးကျွန်တော် industry တော်တော်များများမှာတကယ် intelligent AI က intelligent ဖြစ်လာပြီဆိုရင် industry တော်တော်များများမှာအသုံးချလို့ရလိမ့်မယ်အဲ့ဒါကသူဘလောက် intelligent ဖြစ်လဲဆိုတဲ့ဟာကဒီ machine learning ဘလောက်လုပ်ထားလဲဆိုတဲ့အပေါ်မှာမူတည်တယ်အဲ့ဒီမှာလည်းကျွန်တော်သင်ခန်းစာရတာက AI တစ်ခုနဲ့တစ်ခု intelligent ဖြစ်ချင်းမဖြစ်ချင်းကဘာမှမတူလဲဆိုတော့သူဘလောက် land လုပ်ထားလဲဆိုတဲ့အပေါ်မှာမူတည်တယ်အဲ့တော့ကျွန်တော်လူသားတွေလည်းပဲကျွန်တော်အုံနောက်ကောင်းခြင်းမကောင်းခြင်းဆိုတာသူ့ရဲ့အုံနောက် physical ဖွဲ့စည်းပုံကြီးတိတ်ပြီးမကွာဘူးဘာပဲကွာလဲသူဘလောက် land လုပ်ထားလဲဆိုတဲ့အပေါ်မှာမူတည်တယ်စောက်တရားဖတ်ထားတဲ့လူနဲ့စောက်လုံးဝဖတ်မထားတဲ့လူနဲ့သူစဉ်းစားတွေးခေါ်ပုံချင်းတူမှာမဟုတ်ပါဘူးဟုတ်နော်ဟောကောင်းပြီအဲ့ဆိုကျွန်တော်ဒီ machine learning ကိုကျွန်တော်ပြန်သွားအဲ့တော့ဒီ machine learning မှာဆိုလို့ရှိရင်သူတို့က learning အမျိုးမျိုးရှိတယ် supervised learning တို့ unsupervised learning တို့ reinforcement learning တို့အများကြီးရှိတယ်အဲ့တော့စောစောကျွန်တော်ပြောခဲ့တဲ့ဟာတွေက level တက်ပေးရတာဖြစ်တဲ့ဒါတွေက supervised learning ပေါ့ supervised learning ဆိုတဲ့ဟာကဘာလဲဆိုတော့ကလေးတယောက်လေ့လာတဲ့အခါမှာသူ့ကိုအုပ်ထင်းသူမိဘပါနေရတယ်ကြောင်တစ်ကောင်တွေ့ပြီဆိုဒီကတော့ကြောင်ခွေးတစ်ကောင်တွေ့ပြီဆိုဒီကောင်ကတော့ခွေးမိဘအုပ်ထင်းသူပါနေရတယ်အဲ့ဒါကို supervised learning လို့ခေါ်တယ်အခုကျွန်တော်ပြောခဲ့တဲ့ဟာတွေကဒါ supervised learning တွေအဲ့တော့ unsupervised learning လည်းရှိသေးတယ် reinforcement learning ဆိုတဲ့ဟာလည်းပဲရှိသေးတယ်အဲ့တော့အခု machine learning နဲ့ပတ်သက်ပြီးတော့အခြေခံဘုဒ္ဓဗီဒီယိုမှာတော့ဒီလောက်ပါပဲနောက်လာမယ့်ဗီဒီယိုမှာ deep learning ဆိုတဲ့အကြောင်းအရာကိုကျွန်တော်ဆက်လက်မျှဝေမှာပဲအဲ့တော့ AI နည်းပညာအကြောင်းကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ Digital Genius Channel ကို subscribe လုပ်ထားပေးပါဒီဗီဒီယိုလေးကို like ပြီးတော့တကယ်ချင်းတွေကိုလည်းမျှဝေပေးပါအားလုံးကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုလေးမှာဆက်လက်ဆုံတွေ့ပါမယ်